တမရနျူးဆက်တင်ဆက်မှုမှန်သမျှကိုဦးဦးဖြည်းဖြားတဝကြီးကြည့်ချင်နေစဉ်တော့ MPD စင်ကတ်နဲ့8377ကို ONR လို့သာပို့လိုက်ပါတရက်ကို69ကျပ်နဲ့တဝကြီးတညောင်းကြီးသာဖတ်လိုက်ပါရရှင်ရင်းစီပြည်သက်များအားလုံးမင်္ဂလာပါခင်ဗျာ New Normal Roses ကိုစိတ်ရှည်ရှည်နဲ့မြစ်တာထားပြီးစောင့်ဝေးကြရတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်အခုအသိပေးကြညာချင်တာကကျွန်တော်တို့ရဲ့ New Normal Roses ပွဲကို2021နှစ်သစ်ဇန်နဝါရီလ3ရက်နေ့ည9နာရီတိတိမှာကျင်းပတော့မှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ group member ဝင်ဖို့နေနေကြတဲ့ပြည်သက်ညာတို့လည်းကျွန်တော်တို့ stay at home entertainment facebook page ရဲ့ chat box မှာ28ရက်နေ့စနေနေ့2020ခုနှစ်မနက်7နာရီမှာစတင်ပြီးတော့ကျွန်တော်တို့ဆက်သွယ်မေးမြန်းပြီးတော့ member အဖြစ်စတင်ပြသလို့ရပါပြီခင်ဗျာ။ကျွန်တော်တို့ page ရဲ့ shop now ဆိုတဲ့နေရာလေးကိုဖိလိုက်ရတယ်ကျွန်တော်တို့ရဲ့ chat box ကိုဆက်သွယ်လို့ရမှာဖြစ်ပါတယ်ဗျာ။အားလုံးပဲ January 3ရက်နေ့မှာ New Normal Roses နဲ့ပျော်ပျော်ရွှင်ရွှင်ဆုံတွေ့ကြပါစို့ခင်ဗျာ